KTAA ပြောခွင့်ရဗိုလ်မှူးဆော့အင်္ဂလိပ် BGF နဲ့ပြန်ပူးပေါင်းလက်နက်တချို့ယူဆောင်သွားကော်တူးလီတက်မတော် KTAA ဤပြောရေးဆိုခွင့်ရှိသူဗိုလ်မှူးဆော့အင်္ဂလိပ်ခေါ်ဆော့ဝါနေမူသည်လက်နက်နှင့်အတူမေလ23ရက်နေ့တွင်ကရင်နယ်ခြားစောင့်တပ် BGF ထံပြန်လည်ပူးပေါင်းလိုက်တယ်လို့သတင်းရရှိပါသည်။ KTAA ရုံးထိုင်မှုလည်းဖြစ်တဲ့ဗိုလ်မှူးဆော့အင်္ဂလိပ်သည်လက်နက်အလက်30နှင့်နောက်လိုက်တချို့ကိုပါခေါ်ဆောင်သွားကာဒီဒီဦးဆောင်သည့် BGF တပ်ဖွဲ့ထံကိုတွားရောက်ပူးပေါင်းလိုက်တာဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ်။ဆောင်းကလေးယူဆောင်သွားတဲ့လက်နက်တွေထဲမှာစနိုက်ပါတလက်ပါသွားတယ်လို့သိရပါတယ်။သူဆော့အင်္ဂလိပ်က BGF DTC မှာပြန်နေတယ်။သူ့ကိုသဘောကျတဲ့လူတွေပါသွားတယ်။အားလုံးတော့မပါဘူး။ KDLA မှာသူ့လူတယောက်ကိုတက်လို့စိတ်နာပြီးပြန်သွားပုံရတယ်။သူ့လူအသက်ခံရတာသိမကြသေးဘူးဟု BGF နဲ့နှီးဆက်သည့်သတင်းရင်းမြစ်တစ်ခုကပြောပါတယ်။BGF နဲ့ပြန်မပူးပေါင်းခင်ဆော့အင်္ဂလိပ်သည် KDLA ဌာနချုပ်မှတာဝန်ထမ်းဆောင်ခဲ့ပါသည်။သူယူဆောင်သွားသည့်ဆန်လိုက်ပါတလက်မှာထိုင်းဘက်6သိန်းတန်မိုးရှိတယ်လို့ဆိုပါရဲ။အဲ့ဒီဆန်လိုက်ပါကိုပြန်အပ်ဖို့ KDLA ထောက်ပံ့သည့်အလူရှင်တချို့ကတောင်းဆိုတာတွေရှိပါရဲ။ကော်တူးလီတက်မတော် KDLA သည် KNDO ရဲ့စစ်ဦးစီးချုပ်ဟောင်းဖြစ်သည့်ဗိုလ်မှူးကြီးဆော့နယ်သားများဦးဆောင်သည့်ကရင်လက်နက်ကိုင်အဖွဲ့တစ်ဖြစ်သည့် KNDO စစ်ဦးစီးချုပ်ရာဒူးမှရစိုင်းခံလိုက်ပြီးနောက်ဆော့နယ်သားများက KDLA ကိုထူထောင်ခဲ့တာဖြစ်ပါရဲ။